ကျုံပြောင်မျိုးအောင်ဆန်းရက်ကွက်မှာရှိတဲ့ ARV တိုင်းဝန်ကြီးချုပ်ဟောင်းမန်းကျော်နေရဲ့နေအိမ်ကိုမနေ့ဩဂုတ်လ29ရက်နေ့မွန်လွဲပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်လာပြီးမိသားစုနဲ့တယ်လီဖုန်း3လုံးနဲ့မန်းကျော်နေရဲ့ကားတစ်စီးကိုသိမ်းယူသွားတယ်လို့မိသားစုနဲ့နေဆက်သူတဦးနဲ့မြို့ကန်တဦးကမြန်မာနိုင်ငံကိုအတီးပြုတ်ပါတယ်ကျုံပြောင်မျိုးကမန်းကျော်နေရဲ့နေအိမ်မှာသူ့ရဲ့သားနှစ်ဦးချွေးမနှစ်ဦးနဲ့မြေးတဦးစုစုပေါင်းမိသားစုဝင်5ဦးလက်ရှိနေထိုင်နေတာပါမိသားစုဝင်တွေကိုလည်းနေအိမ်အကျယ်ကျုပ်တစ်ဖွဲဘဲမှမသွားဖို့နဲ့သွားရရှင်လည်းသူတို့ကိုအကြောင်းကြားဖို့စစ်ကောင်စီတပ်ဖွဲ့ဝင်တွေကထိန်းချုပ်ထားတယ်လို့မိသားစုနဲ့နှီးဆက်သူတူကအခုလိုပြောပါရတယ်။သူတို့ကမနေ့ကတစ်ချက်တည်းလောက်ကနေပြီးတော့အဲ့ဒီသူတို့အိမ်ကိုသွားတယ်သွားပြီးတော့ဖုန်းလိုက်ပါတယ်တိတ်နေတိတ်လန်းတိတ်ပြီးတော့အမမင်းမင်းကိုအဲ့ဒီချက်အဖအကအသိမှုဆိုပြီးတော့ဖျားချောင်းလေသူတို့ကိုယ်ကိုယ်ကတက်တယ်ဖျားချောင်းမှာကားထားရဆိုတော့အဲ့ကားကိုသိမှုဆိုမင်းမင်းခေါ်သွားတယ်ပြီးတော့ကောင်သူကလည်းမင်းမင်းနဲ့အိမ်ပြန်လာတယ်။နောက်ကနိုင်ရွက်လောက်ကျတော့ကောင်ဝိတက်ကပါပြလို့ရပြလို့ဆိုတော့တခါဟိုလာခေါ်သွားတယ်မင်းမင်းကိုလေ။အတောင်ကျတော့မင်းမင်းနဲ့ပြန်လာပါလေအဲ့လိုမျိုး။ဟုတ်။ပြီးတော့သူတို့ဟိုကနော်တအိမ်လုံးကလူတွေကိုအခုသူတို့ကနေပြီးတော့မှားသွားတယ်။ဘဲမှမသွားဘူးကောနော်။ဘဲမှမသွားဘူး။သွားမယ်ဆိုရင်အကြောင်းကြားခံရတယ်အဲ့လိုပြောသွားတော့ဒီကမိသားစုတွေတငယ်ချင်းတွေစိုးရိမ်နေပါတော့။အဲ့ဒါကောင်ကျတော့သူတွေ့လိုက်တာကအဲ့ဒီကောင်ရဲစခန်းဘက်မှောင်းလာရဲတယောက်မှောင်းတယ်လို့ပြောတယ်။မြန်မာဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုစားပြုတ်ပြီးရွေးကောက်ပွဲ၄ကြိမ်ဇက်တိုက်အနိုင်ရခဲ့တဲ့မန်းကျော်နေရဲ့တနက်ကင်ထားတဲ့ဓာတ်ပုံတွေလူမှုကွန်ရက်ပေါ်မှာဩဂုတ်လ28ရက်နေ့ကပြန့်နှံ့လာခဲ့ပြီးတဲ့နောက်တရက်အကြာမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကဂုလိုနေအိမ်ကိုဝန်ရှာပြီးပစ္စည်းတချို့ကိုသိမ်းယူသွားတာဖြစ်ပါတယ်။မန်းကျော်နေရဲ့ဓာတ်ပုံတွေလူမှုကွန်ရက်မှာထွက်ပေါ်လာတဲ့ညနေပိုင်းမှာပဲခမရ36တပ်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမန်းကျော်နေရဲ့နေအိမ်အနီးမှာရှိတဲ့နာဇရက်ဖျားကျောင်းကိုတွားရောက်ရှာဖွေခဲ့သည်တို့လို့နောက်တရက်အကြာမှာတော့နေအိမ်ကိုသွားပြီးမိသားစုဝင်တွေရဲ့လက်ကင်ဖုန်းတွေနဲ့ဖခင်ကျောင်းမှာထားတဲ့မန်းကျော်နေရဲ့ကားကိုသိမ်းယူသွားတာလို့ကြုံပြော်မျိုးကန်တူကပြောပါတယ်။ဟိုအဲ့ဒီပုံတွေနဲ့ညနေရစားပြီးတော့သူတို့ဟိုဆရာကြီးသွားနေကြဖခင်ကျောင်းပေါ်လေ။အဲဖခင်ကျောင်းကိုသူတို့ဝင်စစ်တယ်လို့ကျွန်တော်ကြားတယ်ခင်ဗျ။အဲဖခင်ကျောင်းဝင်စစ်ပြီးနောက်နေ့ကျတော့မနေ့ဟိုမနေ့ရပေါ့မနေ့ရကျတော့သူတို့ဒီနေ့အိုင်နေကျတော့သူမလုပ်လို့ဆိုတော့ဒီဆရာကြီးတို့အိမ်ကိုဝင်စစ်တယ်။အဲမိသားစုဝင်တွေရဲ့ပုံတွေအကုန်လုံးသိမ်းသွားတယ်ဒါအပြင်ဖျားကျောင်းကတာဝန်ရှိသူတွေရဲ့တယ်လီဖုန်းတွေကိုလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေသိမ်းယူသွားတယ်လို့နောက်ထပ်ဒေသခံတူကပြောပေမဲ့မြန်မာနိုင်ငံကတီးခြားအတည်ပြုနိုင်ခြင်းတော့မရှိပါဘူး။တော်လန်ရေးယူနီဖောင်းဝတ်ပြီးလက်နက်ကင်ထားတဲ့မန်းကျော်နေရဲ့ဓာတ်ပုံတွေထွက်ပေါ်လာခဲ့ပြီးနောက်မှာကျုံပြော်မြို့အဝင်အထွက်နဲ့မြို့ရင်းမှာလည်းလုံခြုံရေးတွေပုံမှုတင်းကျပ်ထားတယ်လို့မြို့ကန်တူကခုလိုပြောပြပါဗျ။ဆရာကြီးအရင်ကဒီဟိုနေထားကဆရာကြီးပုံတင်တဲ့နေရာလေဟိုဘယ်လိုပြောမလဲတိုက်ဆိုင်တာပဲဒါတကယ်ပဲသူတို့ပဲဟိုဒီလိုဒီပုံဖြစ်လာတဲ့ဟာကိုဘယ်လိုအကြောင်းပြဆေးပဲတင်းကျပ်တာမသိဘူး။မျိုးဝင်မျိုးထွက်ကတော့တော်တော်ကြီးကြီးတန်ဖို့တော့ပိုင်ပါဟိုလောက်တာတွေ့ရအဒီအပိုင်းနေပါ။ဒီတော့ဟိုငကိုဆိုရင်ဟိုထွက်ကြတွေ့ကြတာတော့တော်တော်ကြီးကြီးမရှိဘူး။ခုနောက်ပိုင်းဆိုရင်ဟိုမျိုးအလဲအောင်တွေပါစစ်ထားတော့မျိုးထစ်ကြီးမှလိုက်ပြီးတော့စစ်ထားတော့အဲဆိုင်ကယ်ဆိုရင်ကျွန်တော်ဆိုင်ကယ်ပုံပြီးစစ်ထားတော့အဲ့လိုဖြစ်ဟိုငကိုတစ်ခါမှမလုပ်ဘူးတဲ့နေခါမျိုးပေါ့အဲ့လိုမျိုးတွေပဲလောက်တာတွေ့ရတယ်ဗျာ။မန်းကျော်နေရဲ့အိမ်ကိုမနေ့ကဝင်ရောက်ရှာဖွေရမှာနယ်မြေကန်ခမရ36ကစစ်သားတွေရဲတွေနဲ့ထွေအုပ်ပါဝင်တဲ့စုစုပေါင်းလူဝင်အား20ကျော်ပါဝင်တယ်လို့မျက်မြင်တူကိုကိုကာပြီးမိသားစုနဲ့နှိဆက်သူကပြောပါတယ်။ခုလိုနေအိမ်ကိုဝင်ရောက်စီးနှင်းရှာဖွေတဲ့ကိစ္စနဲ့ပတ်သက်ပြီးအသေးစိတ်သိရဖို့ ARV တိုင်းရတပ်ဖွဲ့မှူးဒုရဲမှူးကြီးထွန်းရွှေကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းရမှာတော့တိုင်းရတပ်ဖွဲ့အနေနဲ့ဒီကိစ္စကိုမသိကြောင်းပြောပါတယ်။1990ခုနှစ်ထွေထွေရွေးကောက်ပွဲ2012ကြားပြတ်ရွေးကောက်ပွဲ2015နဲ့2020အထွေထွေရွေးကောက်ပွဲ၄ကြိမ်ဇက်တိုက်အနိုင်ရခဲ့တဲ့အသက်80အရွယ်ကင်တိုင်းရင်သားမန်းကျော်နီကတော့သူ့အနေနဲ့ပြည်သူအပေါ်တစ္ဆာမဖောက်ဘဲအာရမအာဏာသိမ်းမှုကိုဆက်လက်တိုက်ပွဲဝင်သွားမယ်လို့ဩဂုတ်လ28ရက်နေ့ညနေပိုင်းကမြန်မာနိုင်ငံရဲ့ဆက်သွယ်မေးမြန်းမှုကိုဖြေကြားထားပါတယ်ခင်ဗျာစစ်အာဏာသိမ်းတာဒီအာရမဖြစ်တဲ့အကြောင်းပါလို့ငါတို့အနေနဲ့ဓမ္မဓမ္မဖြစ်တဲ့အကြောင်းပါလို့လုံးဝလက်မခံဘူးအဲ့ဒါကိုယုံကြည်ချက်ကိုယုံကြည်ချက်အတိုင်းကိုကတော့ဒီအာရမကိုဓမ္မအနေနဲ့ဆက်လက်တိုက်ပွဲဝင်သွားလို့အဲ့ဒါပါကိုပွင့်လေးလေးနဲ့ရေးရေးတင်ပြောတယ်နော်